အိမ်အောင်ပြုတ်ရင်ရည်လိုက်ထားလို့ရှိရင်လို့ဟိုပထမတော့လွတ်လပ်မှုတွေတောက်ဆုံးမယ်ပေါ့ချုပ်ချယ်ခံမှုပေါ့ဟိုကိုတကယ်ချစ်တဲ့လူနဲ့မတွေ့သေးခင်အချိန်ပေါ့အဲ့ချိန်တော့လို့ရှိရင်အဲ့လိုမင်္ဂလာဆောင်တာတွေအတွဲတွေရှုံချတာပေါ့ပွေလုံနေချင်ပါနော်တကယ်ကိုချစ်တဲ့လူနဲ့ကြတော့မတူတော့ပါဘူးတကယ်ကိုရဲ့ဟိုအရှင်တဲ့အချိန်လွတ်လပ်တဲ့အချိန်ဒီအကုန်လုံးကသူကဖွင့်ပြောခဲ့မဖွင့်ပြောလို့ရှိရင်တခြားရတော့နာနာမရပါဘူးလို့ပြောမှနာနာမရပါဘူးလို့ရဲ့ပါလို့အေးအေးချင်နေရတယ်You never